ကျွန်တော်တို့တွေဖုန်းနဲ့မြေပုံကြည့်ရဆိုတာကလူရဲ့အများစုတော့တက်ပြီးသားကိစ္စအလွယ်တကူသုံးလို့ရတဲ့ကိစ္စပဲအဲဒါကြောင့်မို့လို့ဒီနေ့မှာကျွန်တော်တို့ဖုန်းနဲ့မြေပုံဘယ်လိုကြည့်မလဲတနည်းအားဖြင့်တော့ဒါ Google Maps သုံးပြီးတော့သင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေဖုန်းနဲ့မြေပုံကြည့်လို့ရတဲ့ application တွေအများကြီးရှိတယ်ဒါပေမဲ့ဒီထဲမှာကျွန်တော်တို့ Google Maps ကတော့လူသုံးအများဆုံးပေါ့နော်အဲဒါကြောင့်ဒီ app လေးကိုရွှေ့ထားတာပါဒီကောင်လေးကိုကျွန်တော်တို့ Android မှာရော iOS မှာရောကျွန်တော်တို့ free သုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီ application ကိုဒါတူတူကြည့်ကြည့်ရအောင် application တွေကိုဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒါမြေပုံပေါ်လာပြီအဲ့ဒီနေရာမှာကျွန်တော်တို့ screen ရဲ့ညာဘက်ခြမ်းမှာအဖြူရောင်ခလုတ်လေးရှိရယ်ဒီကောင်လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါကိုယ့်ရဲ့ GPS နေရာပေါ့နော်ပေးမလားမပေးဘူးလားဆိုပြီးတော့မေးတာကျွန်တော်တို့ပေးမယ်ဆိုပြီးတော့ရွှေ့လိုက်မယ်အားကြောင့်မလို့ while using the app ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကိုယ်လက်ရှိရောက်နေတဲ့နေရာကိုပေါ်လာပြီကိုယ်လက်ရှိဘယ်နေရာမှာရောက်နေရဲ့ဘယ်လမ်းမှာရောက်နေရဲ့အားမျိုးလေးတွေကိုကြည့်လို့ရပြီဆိုတော့ဒါမျိုးကြည့်ပြီးသွားပြီဆိုလို့ရှိရင်ကိုကကိုသွားချင်းနေနေအောင်ဘယ်လိုသွားမလဲပေါ့နော်ဒါကိုကျွန်တော်ဆက်ပြီးတော့ပြောပြပေးမယ်စကရင်ရဲ့အပေါ်ဘက်ချမ်းမှာ search here ဆိုတဲ့နေရာလေးရှိရယ်ဒါလေးကိုနှိပ်လိုက်မယ်ဒီနေရာမှာကိုသွားချင်းနေနေအောင်ရိုက်ပြီးတော့ရှာလို့ရတယ်ဆိုတော့ကျွန်တော်အခု junction score ကိုသွားချင်းတာမို့လို့ junction score ကိုရိုက်ပြီးတော့ရှာကြည့်ကြမယ် junction square ကိုရိုက်ပြီးရှာလိုက်ပြီဆိုလို့ရှိရင် junction square ကဘယ်နေရာမှာရှိနေလဲဆိုတော့စပြီးတော့ပေါ်လာပြီကျွန်တော်တို့ဒါပြည်လဲဘေးမှာရှိနေရယ်ဘယ်လမ်းဘယ်လမ်းဘယ်နေရာမှာရှိနေဆိုတော့သူကပြပေးတယ်။သူကနေရာကိုပြပေးရပဲမဟုတ်ဘူး junction square နဲ့ပတ်သက်တဲ့အချက်အလက်တွေကိုပါပြပေးတယ်။အကယ်၍ကိုကတခါမှမရောက်ဘူးတဲ့နေရာဆိုလို့ရှိရင်လည်းသူ့ထဲမှာဓပုံလေးတွေကိုကြည့်လို့ရတယ်။ဒီဓပုံလေးတွေကိုကြည့်ပြီးတော့ဒါဒီနေရာအခြေအနေဘယ်လိုရှိလဲ။ကောင်းလားမကောင်းဘူးလားဒါလေးတွေကိုခန့်မှန်းပြီးတော့ကြည့်လို့ရတယ်။ပြီးတော့သူ့အောက်ကိုဆက်ဆွဲလိုက်ပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဘယ်အချိန်နေမှာဖွင့်တယ်ဘယ်အချိန်နေမှာပိတ်တယ်ဆိုတာကိုပြပေးတယ်။ဒါပေမဲ့တခါတလေတော့ဒီအချိန်လေးတွေကပါနေရမျိုးလေးတွေရှိတတ်တယ်ဒါလေးကိုတော့ကြိုပြီးတော့သိထားဖို့လိုပဲပြီးတော့အောက်မှာကျွန်တော် comment ညှိထားလေးရှိတယ်ဒီနေရာကောင်းပါရဲ့မကောင်းပါဘူးဒါမျိုးလေး comment ညှိထားတဲ့လေးရှိတယ်ပြီးတော့ကျွန်တော်ညာဘက်ကိုဆွဲကြည့်လိုက်မယ်ဆိုလို့ရှိရင် about ထဲမှာဆိုလို့ရှိရင်လည်းဖုန်းနံပါတ်လေးညှိထားတာမျိုးရှိတယ်ဒီနေရာကိုဆက်သွယ်ပြီးတော့မှ booking လုပ်ချင်တယ်ပါညာဒါမျိုးလေးဆိုလို့ရှိရင်လည်းဒီဖုန်းနံပါတ်ကနေတဆင်ဆက်သွယ်ပြီးတော့လုပ်လို့ရတယ်ဆိုတော့ဒါဒီနေရာနဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်လေးကိုပြပေးထားတာဒါလေးပြီးသွားပြီဆိုလို့ရှိရင်ကွာဒီနေရာကိုသွားတော့မယ်ဘယ်လိုသွားရမလဲလမ်းကြောင်းကိုသိကျင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပြောင်ခလုတ်ကလေး direction ဆိုတာရှိရယ်ဒီကောင်လေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကိုသွားလို့ရတဲ့လမ်းကြောင်းလေးတွေကိုပြမေးထားတယ်သူစီမှာကိုသွားတဲ့နီးပေါ့နော်သွားလို့ရတဲ့နီးလေးမျိုးရွေးလို့ရတယ်ကားနဲ့သွားမလားဆိုင်ကယ်နဲ့သွားမလားမြေရထားနဲ့သွားမလားကျွန်တော်တို့လမ်းလျှောက်ပြီးသွားမလားဆိုပြီးလေးမျိုးရွေးလို့ရတယ်ဒါပေမဲ့မြန်မာမှာကတော့ကားနဲ့သွားတာနဲ့လမ်းလျှောက်ပြီးသွားတာဒီနှစ်မျိုးကိုပဲရွေးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာသူပြထားပြီးကားနဲ့သွားရဆိုလို့ရှိရင်ကျွန်တော်တို့18မိနစ်ကြာမယ့်4.2မိုင်ကြာ sorry ကားနဲ့သွားမယ်ဆိုလို့ရှိရင်18မိနစ်ကြာမယ့်4.2မိုင်ဝေးပါရဆိုပြီးတော့ screen ရဲ့ output ချမ်းမှာပြထားပြီးအဲ့လိုမဟုတ်လို့ကျွန်တော်တို့လမ်းလျှောက်ပြီးသွားမယ်ဆိုလို့ရှိရင်လည်းတနာရီနဲ့28မိနစ်ကြာမယ့်ကျွန်တော်တို့3.8မိုင်ဝေးပါရဆိုပြီးတော့ပြထားပြီးဒါမျိုးလေးကိုကြည့်လို့ရတယ်ဘယ်နှမိနစ်ကြာမလဲပေါ့နော်ကိုကကြိုပြီးတော့စီစဉ်လို့ရတယ်ကိုကနိုင်ဝတ်ကြမှာဆိုလို့ရှိရင်လည်းဒါနိုင်ဝတ်ဆော့ပြီးတော့ထွက်လို့ရတယ်ဒါမျိုးလေးကြိုးပြီးတော့စီစဉ်လို့ရတယ်ဆိုတော့အခုကျွန်တော်တွေကားနဲ့သွားမယ်ဆိုလို့ရှိရင် screen ရဲ့အောက်ဖက်ပေါ့နော် screen ရဲ့အောက်ဖက်မှာ start ဆိုပြီးအပြောင်ခလုတ်လေးရှိရယ်ဒါလေးကိုနှိပ်လိုက်မယ်သူက delimit ခလုတ်လေးပေါ်လာဆိုလို့ရှိရင် godet ကိုနှိပ်လိုက်မယ် dismiss ကိုထပ်ပြီးတော့နှိပ်လိုက်ဝယ်ဒါဆိုလို့ရှိရင်ကိုသွားဖို့အတွက်သူကလမ်းကြောင်းလေးကို step by step ပြပေးတယ်ကျွန်တော်တို့တဲတဲ့သွားမယ်ဘယ်နေရာရောက်ရင်ညာဘက်ကွေ့မယ်ဘယ်နေရာရောက်ရင်ဘယ်ဘက်ကွေ့မယ်ဒါမျိုးလေး step by step ပြပေးထားတယ်ဆိုတော့သူပြထားတဲ့လမ်းကြောင်းလေးရဲ့အတိုင်းကျွန်တော်တို့သွားလိုက်လို့ရပြီဒီလိုမျိုးလမ်းကြောင်းကြည့်တဲ့နေရာမှာပေါ့နော်ကိုသွားနေတဲ့လမ်းကြောင်းမှာသူကအယောင်၃ယောင်နဲ့ပြပေးရဲ့အပြာယောင်ဆိုလို့ရှိရင်တော့ဒါလမ်းကြောင်းကရှင်းနေတဲ့ပုံမှန်အတိုင်းပဲအခုစက်ခရမမြင်ရတဲ့လိုမျိုးအဝါယောင်ဆိုလို့ရှိရင်တော့ကားနဲ့ကြက်နေရဲ့ပြီးတော့အနည်းယောင်လည်းရှိသေးတယ်အနည်းယောင်ဆိုလို့ရှိရင်တော့ကားလမ်းကတအားပိတ်နေဆိုပြီးပြရတယ်ဆိုတော့ဒီလိုအယောင်လေးတွေပေါ့မူတည်ပြီးတော့ကိုကဘယ်လောက်ထိစောထွက်ရမလဲကားကြက်နေရဲ့ကြက်မနေဒါမျိုးလေးတွေကိုကြည့်လို့ရတယ်ဆိုတော့ဒါကကိုသွားချင်တဲ့နေရာကိုလမ်းကြောင်းရှာပေးရဒီလိုမှမဟုတ်ဘဲနဲ့ကိုကဘဲဆိုင်မျိုးသွားချင်နေဆိုတာကိုရှာပေးရဖန်ရှင်လေးနဲ့ရှိသေးတယ်။ဥပမာကျွန်တော်ရောက်နေချာမဟုတ်တဲ့နေရာကိုရောက်သွားတယ်။ဒီနေရာမှာကျွန်တော်အရေးတကြီးဆေးဝယ်ချင်တယ်ပေါ့။အဲ့လိုဆိုလို့ရှင်ကျွန်တော်ပတ်ဝန်းကျင်မှာဆေးဆိုင်တွေရှိလားဘယ်နေရာမှာဘယ်ဆေးဆိုင်တွေရှိလဲဒါမျိုးကိုလည်းရှာလို့ရတယ်။ဆက်ရှိရဆိုတဲ့နေရာမှာကိုရှာချင်တာကိုရိုက်ရှာလိုက်လို့ရတယ်။ကျွန်တော်အခုဆေးဆိုင်ရှာမယ်ဆိုလို့ရှင် pharmacy ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက်မယ်။ဒါဆိုလို့ရှိရင်ကိုပတ်ဝန်းကျင်မှာဘယ်ဆေးဆိုင်တွေရှိလဲပေါ့နော်ဒါကိုကျွန်တော်တို့ကြည့်လို့ရတယ်ပြီးတော့ဆေးဆိုင်နေအောင်ဖွင့်လားပိတ်လားဒါမျိုးတွေကိုလည်းတစ်ခါတည်းကြည့်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့ဆေးဆိုင်တွေကိုတစ်ခါတည်းကြည့်ပြီးတော့မှသွားကျင်နေဆိုလို့ရှိရင်ဆော့ဆော့လိုပဲ direction ကိုနှိပ်ပြီးတော့သွားလိုက်လို့ရပြီဒါကဆေးဆိုင်မှာမဟုတ်ဘူးကျွန်တော်တို့အဆုံရှိနိုင်တဲ့
တဆိဆိုင်နေရှာရတဲ့ဖြစ်နိုင်တဲ့စားတောက်ဆိုင်နေရှာရရုပ်ရှင်ရှာရအစုံပေါ်နဲ့ဒီနေရာမှာအစုံရှာလို့ရတယ်။ Google Maps ထဲမှာတခြား feature တွေကတော့အများကြီးရှိသေးတယ်ဆိုပေမဲ့ကျွန်တော်ကဒါလူသုံးအများဆုံး feature လေးတွေကိုပြန်ပြသွားတာ။ကျွန်တော်ပြောရတဲ့မှာမပါပင်ပင်နဲ့ကိုသုံးနေတဲ့ feature လေးတွေရှိတယ်ဆိုလို့ရှိရင်အောက်က comment ထဲမှာဝင်ရောက်မျှဝေပေးကြပါအောင်။ကျေးဇူးတင်ပါတယ်ခင်ဗျာ။